မင်္ဂလာပါ Lian Academy Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုဒီခါစားပါတော့ကျွန်တော် Adobe Photoshop 2022 Lesson 8ခုဒီခါစားထဲမှာကျွန်တော်ဒီ brush tool ပေါ့နော်ပြီးခဲ့တဲ့ဒီခါစား9ရဲ့ asset ပေါ့နော်ဒီခါစားရှစ်မှာဒီ brush tool external ဒီအပြင်ကနေကျွန်တော်တို့ brush tool တွေဝယ်တာပေါ့မဟုတ် download ဆွဲပြီးတော့မှကျွန်တော်တို့ brush tool ထဲမှာကိုယ့်ရဲ့စိတ်ထဲဒီဘယ်လိုထည့်မလဲပေါ့နော်သူကိုကျွန်တော်တို့ထည့်ပြီးတော့ဘယ်လိုအသုံးပြုမလဲဆိုတော့အပိုင်းလေးတွေကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်။ Okay ကျွန်တော်တို့စလိုက်ကြရအောင်နော်။ So အရင်ဆုံးကျွန်တော်ဒီ Photoshop 2022ပေါ့နော် Adobe Photoshop 2022ကိုဖွင့်လိုက်ပါမယ်။ဖွင့်လိုက်တဲ့အခါမှာသူကဒီလိုကျလာပါတယ်ပေါ့နော်။ဒီလိုကျလာပြီဆိုရင်ကျွန်တော် new file ပေါ့နော် new file ယူမယ်ဒီမှာထုံးစံအတိုင်းပဲဒီ Photoshop ထဲကနေကျွန်တော်ဒီ 4-6 နဲ့ပဲရှင်းပြပေးသွားမယ်နော်။ကျွန်တော်တို့ဒီဒါဆိုရင်ဆက်စားရောက်တဲ့အချိန်မှာဒီလိုမျိုးဖြစ်လာမှာပါနော်ဒီချိန်မှာကျွန်တော်ဒီ brush stroke ကိုယူမယ်အရင်တော့ဒါတွေရှင်းပြပြီးတော့ပါပြီအခုကဒီ brush stroke ကိုအပြင်ကနေကိုယ်စိတ်ကြိုက်တွေထည့်မှာဖြစ်တဲ့အတွက်ပေါ့နော်ဆိုတော့ဒီ to default ထဲမှာလည်းမရှိဘူးအဲ့ဒါတွေကိုကျွန်တော်တို့အပြင်ကနေဘယ်လိုထည့်မလဲပေါ့နော်ဒါလေးကျွန်တော်ပြမှာဖြစ်တဲ့အတွက် brush stroke ကိုယူမယ်အရင်ဆုံး new layer တစ်ခုတော့ယူကြည့်အောင်နော်ပြီးရင် brush stroke ကိုယူမယ်ပြီးရင်ဒီနေရာမှာတစ်ချက်နှိပ်လိုက်ပါအဲ့ဒါဆိုတော့ဒီလိုကျလာမှာဖြစ်တယ်ဒီလိုကျလာပြီဆိုတော့ဒီ asset ဟိုပါဗောနော် asset 4 set လာမှာနော်မြင်းချောင်း4ချောင်းပေါ့နော်သူ့တစ်ချက်လောက်နှိပ်လိုက်မယ်မဟုတ်ဒီ sorry ဒီ brush ဆိုတဲ့နေရာသွားပြီးတော့မှဒီအရင်ဆုံး brush setting မဟုတ်ဘူးနော် brush ကိုသွားမယ်ဒီ sorry ဒီကောင်လေးပါနော်ဒီကောင်လေးကိုတွားပြီးပြီဆိုရင်ဒီမြင်းချောင်း၄ချောင်းကိုတစ်ချက်လောက်နှိပ်လိုက်မယ်ပြီးပြီဆိုရင်ဒီမှာ import brush ပေါ့နော်သူ့ကိုကျွန်တော်တို့နှိပ်လိုက်မယ်နော်သူ့ကျွန်တော်တို့နှိပ်လိုက်ရပါမယ်ပြီးပြီဆိုရင်ကျွန်တော်ဒီ brush ကိုဘယ်ထဲကနေimport လုပ်မလဲပေါ့နော်ကျွန်တော်တို့ desktop ပေါ်မှာထားပါတယ်ဒီ100 to 100 brush ပေါ့နော်ဒီထဲကိုတော့မယ် part 1ကိုတော့မှာနော် part 1ဆိုတော့တဘောကကျွန်တော်ကစာဒီ Christmas 1ဆိုရပါတော့ Christmas 1ကိုထည့်ချင်တယ်ဆိုရင်ဒါမှမဟုတ် Christmas 2 3ပေါ့နော်2ထဲဝင်လိုက်မယ်ဒီ brush ဆိုတဲ့ဟာလေးကိုကျွန်တော် selection ပေးပြီးတော့မှ load ဆိုတာလေးပေးလိုက်မယ်အဲ့ဒါဆိုဒီမှာ brush ဆိုပြီးတော့မှကြာလာတယ်သူ့ကိုကျွန်တော် name rename လုပ်ပါမယ် rename လုပ်ချင်တယ်ဆိုရင်ဒီ brush ဆိုတဲ့နာမည်ပေါ်မှာ double click နှိပ်ပေးလိုက်ပါအဲ့ဒါဆိုရင်ကျွန်တော်ကိုပေးချင်တဲ့ name ကိုပေးလိုက်ပါဒါကျွန်တော်က CHRIST MS mark ပါတော့ Christmas ဆိုပြီးတော့ပေးလိုက်ပါမယ်ဟုတ်ပြီသူဟာကိုဖြန့်ချဖို့အတွက်ဒီ right arrow ကိုကျွန်တော်တစ်ချက်လောက်နှိပ်မယ်ဒီဟိုဘက်လက်နေတဲ့မြောက်ကို left click နဲ့တစ်ချက်နှိပ်ပေးလိုက်ပါအဲ့ဒါဆိုရင်ကြာလာဆိုတော့သူ့ကျွန်တော်တို့တီးဖို့အတွက်ဆိုရင်ဒီမှာတစ်ချက်လောက်ထောက်ကြည့်အောင်ပြီးရင်ဒီမှာဘာပေါ်လာလဲပေါ့နော်ဆိုတော့ဒီပုံစံလေးပေါ်လာတယ်ပေါ့နော်ဒါဒီပုံစံပေါ်လာပြီကျွန်တော်အနီရောင်ပေးချင်တယ်ဆိုရင်ဒါအနီရောင်ရွေးပေးရမှာပေါ့နော်ဒီနေရာမှာအနီရောင်ကြိုက်တယ်ဆိုရင်ကျွန်တော်အနီရောင်ရွေးပေးမယ်တကယ်လို့ဒါအနီရောင်နဲ့တစ်ချက်လောက်နှိပ်ကြည့်အောင်အဲဆိုအနီရောင်ဖြစ်သွားပြီကျွန်တော်ကအစိမ်းရောင်ကြိုက်တယ်ဆိုရင်ကျွန်တော်ဒါအစိမ်းရောင်လေးပေးကြည့်ရအောင်ဟုတ်ပြီနော်ဒါလည်းကိုအရောင်ကိုပြီးခဲ့တဲ့ဒီခါစာတွေတော့ကလည်းကျွန်တော်ပြပြီးပါပြီကျွန်တော်ဒီပြရောင်လေးလိုချင်တယ်ဆိုရင်ကျွန်တော်ပြရောင်ရွေးပြီးတော့မှဒီမှာတစ်ချက်လောက်နေရမှာဖြစ်တယ်ဒါကဒီ Christmas tree ဆိုတဲ့ဒီ brush ထဲကနေကျွန်တော်တို့တုံးပေးတာဖြစ်တယ်ဒီမှာ45ဆိုရင်ကျွန်တော်တို့ဒီမှာဒါတော့ဒီပါလဲဒီ Christmas နဲ့တက်ဆိုင်တဲ့ဟာလေးပေါ့နော်ဒီတမင်ဆိုပါတော့ဒါလေးဒီ okay အော်ပြင်တာပါလေအိုးဒါတော့ဒီမြူပြကြီးပေါ့နော်မြူပြကြီးပုံစံလိုမျိုးတွေပေါ့နော်ကျွန်တော်တို့ဒီမှာတစ်ချက်လောက်ပဲနေကြည့်ရအောင်နော်ကျွန်တော်တို့ okay ဒီလောက်နေကြည့်လိုက်ပါမယ်ပြင်ဒါလေးကပါလေးလေအိုးဒါလေးကဒီ Christmas ဒီမှာတုံးများတွေပေါ့နော်ကျွန်တော်တို့ဒါလေးတွေတစ်ချက်လောက်နေကြည့်ရအောင် okay ဒါ Christmas တီးရွက်လေးပေါ့နော်တဘော okay ဒါလေးကပါလဲချီကြည့်ရအောင်နော်ဒါအရောင်လေးတော့ပြောင်းလိုက်ပါမယ်ကျွန်တော်အနီရောင်တော့ပေးကြည့်ပါမယ် Christmas ကအနီနဲ့အစိမ်းเนาะသူ့အရောင်လေးရပါเนาะ okay ဒါမျိုးလေးတွေပြီးရင်ဒါလေးလည်းထည့်ချင်အောင်ဒါ Christmas tree ပုံစံပေါ့เนาะတစ်ပင်ပုံစံလေးတွေနဲ့သူတို့လှုပ်ထားတာဖြစ်တယ်ဒါလေးတွေအများကြီးပါเนาะအများကြီးရှိပါတယ်ဒါဆိုရင်ကျွန်တော်တို့ဒီကျဲပုံစံတွေပေါ့เนาะဒါ Christmas နဲ့ပတ်သက်တဲ့ကျဲလေးတွေဒါလေးတော့ကျွန်တော်တို့ Christmas နဲ့ပတ်သက်တဲ့ဟာတွေပဲเนาะဒါလေးတွေကကျွန်တော်တို့ Christmas ရဲ့အရေးအငွေလေးတွေဖြစ်ပါတယ် Christmas နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ design ဆွဲမယ်ဆိုရင်ဒီ
brush ထဲကနေလဲကျွန်တော်တို့ကိုစိတ်ချက်ယူလို့ရတယ်ပေါ့နော်ဒါဒီသူ့ရဲ့ file ဒီ folder တော့ကျွန်တော်ဒီဒါ description မှာထည့်ပေးမှာပေါ့နော်ကျွန်တော် description ဒါ Christmas tip ပင်နေပါနော်ဒါကျွန်တော် description မှာထည့်ပေးပါမယ်နော် description မှာ download ဆွဲပေးပါဒါ Christmas နဲ့ပတ်သက်တဲ့ banner လေးတွေပါနော်ဒါလေးအများကြီးပဲနော်အများကြီးရှိပါတယ်ဟုတ်ပြီနော်ဒါအများကြီးရှိတယ်sorry Christmas မှာကတယ်ဆိုတဲ့ပုံစံလေးပါနော်ဒါဆိုရင် Christmas နဲ့ပတ်သက်ပြီးတော့မှကျဲဆိုလေးတွေပါနော်အဲ့လိုမျိုးလေးတွေအများကြီးကျွန်တော်အဲ့ဒါတော့ဟိုဘက်ကိုမကူသေးတာနော်ကျွန်တော်ဟိုဘက်ကိုမကူသေးတာဖြစ်တယ်ဒါလေးကိုကျွန်တော်ခဏလောက်ဟိုက်မယ်သူ့ပြန်ဖော်လိုက်ပါမယ်โอเคဒါတွေဆိုလည်းကျွန်တော်တို့ graphic design မှာတော်တော်လေးဆွဲလို့ကောင်းတဲ့ဟာလေးတွေဖြစ်တယ်နော်ဒါတွေဆိုလည်းကျွန်တော်တို့ဒီ dot တွေမှာပေါ့နော် dot တွေမှာဆွဲပေးလို့ရှိတဲ့ဟာလေးတွေပါဒါဆိုလည်းဒီဘုရားကျောင်းတွေထဲမှာမီးလုံးပုံစံလေးတွေပေါ့နော်ဒါဆိုရင်ကျွန်တော်တို့ name ပုံစံလေးတွေပေါ့နော်ဟုတ်ပြီနော်ဒါဆိုရင် Christmas ပူရဲ့ဖက်နဲ့အဲ့ဒါမျိုးတွေဒါတွေလည်းနင်းနေပါပဲဒီမှာအများကြီးပဲနော်ဒါဆိုရင်ကျွန်တော်တို့တိုးထိန်တွေရဲ့တော့ဟဲ့ဟာအဲ့လိုမျိုးပုံစံနေပါဒါကျွန်တော်တို့ Christmas လည်းနီးနေပြီဆိုတော့နော်လာပိုင်းလေးပဲလိုတော့တာဆိုတော့ဒါ Christmas နဲ့ပတ်သက်တဲ့ဟာလေးဟုတ်ပြီနော်ကျွန်တော်တို့ဒါမျိုးလေးတွေရှိပါတယ်ဒါဆိုရင်ကျွန်တော်တို့ငှက်လေးတွေဒါ site သေးခိုင်းတာနော်ကျွန်တော် site ကျတော့ဒီဟာနေလည်းကစားလို့ရတယ်ပဲအဲ့လိုမျိုးသေးချင်တယ်ဆိုပါနော်အခုဒါကျွန်တော်တစ်ချက်ပဲနေတာနှစ်ချက်သုံးချက်လောက်နေတယ်ဆိုရင်ဒီလိုမျိုးပါနော်အဲ့လိုမျိုးတော့ဖြစ်မယ်ပြီးရင်ကျွန်တော်တို့ဒီဘက်မှာအစတော့ကလည်းပြောပြသားပါ spacing လေးချလိုက်တယ်ဆိုရင်ကျွန်တော်ဒီမှာတစ်ချက်လောက်နေလိုက်တယ်ဆိုတော့ဟုတ်ပြီနော်ငှက်လေးတွေဒီဘက်ကိုတွားလိုက်တယ်ဆို okay ဒါမျိုးလေးတွေပေါ့နော်ကျွန်တော်ဒါပြီးခဲ့တဲ့သင်ခန်းစာတွေတော့တင်ထားပြီးပါပြီအဲ့ဒါဆိုရင်ဒါလေးတွေပေါ့နော်ဒါဆိုရင်ကျွန်တော် site သေးခိုင်းတယ်ဒီမှာ site သေးခိုင်းတာပေါ့နော်ဒီနားမှာဆိုရင်ကျွန်တော်အဲ့လိုမျိုးလေးတွေဒါလည်းဒီကျယ်ပုံစံနေပါပဲကျွန်တော်တို့ဒီ open curly bracket ကိုနှိပ်လိုက်တာပါ okay နော်ဒါလည်းတော့တဲ့ဟာတွေပေါ့နော်ဒါလည်း Christmas နဲ့ပတ်သက်တဲ့ဟာတွေဒါ Christmas gift တွေထင်ပါတယ်နော်ဒါလေးတွေကဆိုအယောင်လေးပြောင်းကြည့်အောင်နော်ပြအယောင်ဘက်ကိုပေးကြည့်အောင်နော် okay ဒါမျိုးလေးတွေဒါလည်းဒီတိုင်းပါပဲနော်Christmas နဲ့ပတ်သက်တဲ့ဟာတွေပါဒီပင်တီရွက်လေးတွေပါနော်ဒါမျိုးလေးဆိုရင်ကျွန်တော်ဒီမှာတစ်ချက်နှစ်ချက်လောက်လေးလိုက်ရင်ဒါလည်းဒီဘန်နာလေးတွေပါဒါအလားအစင်ချင်းနဲ့တိုးတဲ့အတွက်ပေါ့နော်ဒီကြားထဲမှာစာတွေကိုစိတ်ချစာတွေရေးလို့ရတယ်ပေါ့နော်ဒါလည်းဒီ Christmas tree နဲ့ပတ်သက်တဲ့ဟာတွေပါဒါလည်းဒီ flora လို့ခေါ်တဲ့ဒီ palm point design တွေပေါ့နော်ဒါကြတော့ငှက်ကလေးပါအများကြီးရှိတယ်နော်အများကြီးရှိတယ်ကိုတုံးချင်တဲ့ဟာလေးတွေကိုတွားသုံးလို့ရတယ်ဒါခဏဟိုက်မယ်ဒါလေးကိုကျွန်တော် okay ဒါမှမဟုတ်လည်းတကယ် design တွေနော် Christmas နဲ့ပတ်သက်တဲ့ design လေးတွေတော်တော်များများကျွန်တော်တို့မှာဒီ plus 2ထဲမှာရှိတယ်ပေါ့နော်ဒါဆိုရင် Christmas ပူရဲ့ Santa Claus ရဲ့အုတ်ထုပ်လေးပါနော် okay ဒါကတော့ကျွန်တော်တို့ဒီအပြင်ကနေ brush တွေကို internet ကနေလည်း download ဆွဲလို့ရတယ်ကျွန်တော် download ဆွဲပုံဆွဲနေလဲဟိုအချိန်ရပြန်ပြောပြမယ်တကယ်လို့ဒါလူတိုင်းလည်းတက်ပါတယ်ဒါလေးကတော့เนาะကျွန်တော်ဒီ brush tool နဲ့ပတ်သက်ပြီးတော့မှ Photoshop brush for Photoshop ဆိုပြီးတော့မှဒါ Google ကနေရိုက်ထည့်လိုက် free download ဆိုပြီးတော့မှထပ်ထည့်ပေးလိုက်ပါเนาะအဲ့ဒါဆိုကြလာပါတကယ်လို့ဒီ download ဆွဲပုံဆွဲနေမတိဘူးဆိုဟိုအခက်ခဲဖြစ်နေတဲ့တူတွေရှိခဲ့ရင်ကျွန်တော်ဒီ video ရဲ့ comment မှာကျွန်တော်ကို download နေလဲဟိုပြပေးပါဆိုပြီးတော့မှကျွန်တော်တခုခုနဲ့အချက်လေးပြပေးပါเนาะ comment ပဲရေးပေးလိုက်ပါအဲ့လိုမျိုးမရေးချဘူးဆိုရင်တော့ကျွန်တော်ကဒီdownload ဆွဲတတ်တယ်ဆိုပြီးတော့မှသဘောထားပြီးတော့မှမတင်တော့เนาะဆိုတော့လွယ်ပါတယ်ဒါလောက်လေးရတော့เนาะကိုဟာကိုလည်းစူးစမ်းကြည့်ပါတကယ်လို့လုံးဝမရဘူးအခက်ခဲဖြစ်နေတဲ့သူဆိုရင်တော့ဒီ YouTube ရဲ့ comment မှာကျွန်တော် comment လေးနဲ့ဒါလုပ်ပေးပါဆိုပြီးတော့မှကျွန်တော်တောင်းဆိုလို့ရတယ်အဲ့ဒါဆိုရင်9ယောက်နဲ့အထက်ကတောင်းဆိုမှုရှိတယ်ဆိုရင်ကျွန်တော်ဒါ download ဆွဲပုံဆွဲနေသူ့ရဲ့ website တွေရောကျွန်တော်အကုန်ပြန်ပြီးတော့မှဗီဒီယိုတစ်ခုလုပ်ပြီးတော့မှပြန်တင်ပေးပါမယ်ပေါ့နော်ဆိုတော့ဒါကကျွန်တော်တို့အပြင်ကနေ brush tool ကို download ဆွဲပြီးသားကိုကျွန်တော်ကဒီ import လုပ်တဲ့ပုံစံပေါ့နော်တကယ်လို့ခုနကကျွန်တော်ဒီ Christmas ဆိုတဲ့ဟာလေးကိုဒါဖြူချင်တယ်
เปลี่ยนผิวเช่นเนี่ยตู้มาต้นเช่นเนาะบุษเนาะจนดีตู้ปอมาเกลตัดเช็ดเท้าปีเรามาดีมาdelete ปอเนาะrecycle bin ปงสัน delete brush ဆိုရလေကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ဒါမှမဟုတ်သူ့ဖိဆွဲပြီးတော့မှဒီပေါ်မှာထောက်ပြီးတော့မှဒီပေါ်ရောက်ရင်လွတ်ချလိုက်တယ်ဆိုရင်ဒါဆို Christmas ဆိုရလေပျောက်သွားပြီဟုတ်ပြီเนาะအဲ့ဒါဆိုကျွန်တော်တို့ပြန်ဆွဲချင်တယ်ဆိုလဲမရှိတော့ဘူးပေါ့เนาะဆိုတော့ဒါကကျွန်တော်တို့ဒီအပြင်ကနေဒီသူ့ရဲ့ Photoshop ထဲမှာရှိတဲ့ brush မဟုတ်ဘူးပေါ့နော် brush မဟုတ်တဲ့ကိုအပြင်ကနေ download ဆွဲပြီးတော့မှကျွန်တော်တို့ဒီထဲမှာဘယ်လိုထည့်တယ်လဲဘယ်လိုအသုံးပြုတယ်လဲပေါ့နော်ပြီးပြီဆိုရင်ဘယ်လိုပြန်ပြီးတော့မှပြန်ဖြတ်ရတယ်လဲဆိုတဲ့အပိုင်းလေးကိုကျွန်တော်ပြောပြသွားတာဖြစ်ပါတယ်ကျွန်တော်ဒီ folder လေးကိုတော့ zip file အနေနဲ့ဒီ part 1ဆိုရပါတော့ဒါဒီထဲမှာဆိုအများကြီးရှိတယ်ကျွန်တော်တို့ဒါဆိုရင်ဒီ banner frame နဲ့ပတ်သက်ပြီးတော့မှ PNG ထဲမှာလည်းဒီလိုပြထားတာတွေရှိတယ်ဆိုတော့ဒီမှာ Christmas 1 2 3 4 5ဒါဆိုရင် Christmas reindeer ဆိုရတယ်ပေါ့နော် Christmas tree Christmas တစ်မိနစ်ပတ်သက်တဲ့ဟာတွေဒါအကုန်ပဲနော်ဒီထဲမှာကျွန်တော် folder ကကျွန်တော်တို့ဒါ32ခု folder ရှိတယ်ဒါဆိုရင်ဒီဟာလေးတွေကျွန်တော်တစ်ခုလောက်တစ်ချက်လောက်ရှိရအောင်နော်ဒါဆိုရင်ကျွန်တော်တို့ဒီပုံစံလေးတွေပေါ့နော်ဒါဒီပုံစံလေးတွေကြိုက်တယ်ဆိုလဲတော့ဒါလေးတွေရှိတယ်ကျွန်တော်တို့ဒီ brush ထဲမှာသူimport လုပ်လိုက်မယ်ပြီးပြီဆိုရင်သူ့ကိုကြိုက်တဲ့ဟာလေးကိုလိုက်ဆန်းပြီးတော့မှကြိုက်တဲ့ဟာလေးရှင်းမှတ်ထားပြီးတော့မှ number လေးမှတ်ထားပြီးတော့မှသူအသုံးပြုလို့ရတယ်ပေါ့နော်ကျွန်တော်ကခုနကဒီ Christmas tree Christmas နဲ့ပတ်သက်တဲ့ဟာဆိုတာဒီ Christmas tree ပေါ့နော်ဒါလေးကကျွန်တော်နမူနာအနေနဲ့ပြတာပဲရှိပါတယ်ဒါဒီ Christmas မဟုတ်တဲ့ဟာတွေပေါ့နော်ဒီမှာဆိုရင်ဒါ divider ပေါ့နော် divider ဆိုရင်တော်တော်များများဒီ face စာတွေမှာဒီ face စာတော့မွေးနေ့ပွဲနဲ့ပတ်သက်တဲ့ဟာတွေပေါ့နော်တချို့ဒီ invitation letter တွေမှာတော်တော်သုံးတယ်ပြီး gift card တွေဒါပေါ့နော်ဒီအဲ့ card တွေမှာလည်းကျွန်တော်တို့တော်တော်လေးသုံးတဲ့ဟာတွေရှိတယ်ဒါအများကြီးပါကျွန်တော်ဒါလေးတွေကိုကျွန်တော်ဒါဆိုရင်ဒီမှာမွေနဲ့ပတ်သက်တဲ့ဟာတွေတော့မှရှိတယ်နော်မွေနဲ့ပတ်သက်တဲ့ design လေးတွေဆွဲမယ်ဆိုလဲဒါဒီတစ်ခုက brush တစ်ခုပေါ့နော်အဲ့လိုမျိုးသဘောတရားတွေရှိတယ်ကျွန်တော်ဒီ folder တစ်ခုလုံးဒီ part 1တစ်ခုလုံး part 2ကျတော့သူကဒီဟိုဘော vector graphic designer တွေတော့ဒါဟိုနဲ့တွဲထားတာသူကဗါလဲကျွန်တော်မမဘူးဆိုရင်တူကြတော့ဟိုနဲ့တွဲတာပေါ့နော်ဒါ InDesign မို့ဟို Illustrator နဲ့တွဲတယ်ထင်တယ်ဒါပေမဲ့ဒီမှာတော့မတွဲစပတ်တူအတတရှိတယ်ဒါအမို့သူ brush တွေနော်ဒီကောင်လဲဟုတ်ပြီဒီကောင်ကြီးကပါတယ်လေကျွန်တော်က AI ထဲထည့်နေတာ AI Illustrator အတွက်ထည့်နေတာ Illustrator အတွက်မဟုတ်ဘူးတော့ Photoshop brush ပဲနော်ဟုတ်ပြီဒီကောင်လည်းမစိုးဘူးဗျဒါလေးတွေဟုတ်ပြီဒါလည်းဒါကျွန်တော်ရဲ့ subscriber တွေကျွန်တော်မိတ်ဆွေတွေအတွက်အသုံးတဲ့မယ်ထင်တယ်နော်ဆိုတော့ကျွန်တော်ဒီ1000 brush ဆိုတဲ့ဟာလေးကိုဒီ folder တစ်ခုလုံးကိုကျွန်တော် download link ချပေးလိုက်မယ်နော်သူက1GB နီးပါးရှိတယ်နော်712 megabyte တော့ရှိတယ်ဆိုတော့ဒီနှစ်ခုစလုံးကိုကျွန်တော်ထည့်ပေးလိုက်ပါမယ်เนาะဒါမိတ်ဆွေတို့အတွက်အသုံးတဲ့မယ်ထင်လို့ပါကျွန်တော်ဒါလေးတွေဆိုရင်ကျွန်တော်စုစည်းနေတာပါကျွန်တော်ဒါဝယ်တာလားမသိเนาะကျွန်တော်ဝယ်ထားတယ်ထင်တယ်ဆိုင်ကနေဒါရန်ကုန်ကနေ excellent ကနေဝယ်ထားတာထင်တယ်ဒါလေးတွေတော့အသုံးတဲ့တယ်ဒါလေးတွေဆိုကျွန်တော်ဒီ folder တစ်ခုလုံးကို zip file နဲ့ကျွန်တော်ဒီ video ရဲ့ description အောက်မှာကျွန်တော် download link လေးချပေးမယ်ဟုတ်ပြီအခုကျွန်တော်ဒီနေ့တင်ပြပေးသွားတာကပေါ့နော်ကျွန်တော်ဒီ brush tool တွေကိုဒါ internal မဟုတ်တဲ့ external ကနေပေါ့နော်ဒါ download ဆွဲပြီးသားတစ်ခုခုကို import လုပ်တယ်အသုံးပြုတယ်ပြီးရင်ဒီ import လုပ်ပြီးတော့ပြန်မကြိုက်ဘူးဆိုရင် brush တွေrename ပေးတာလည်းပါတာပေါ့နော်နာမည်ပြန်ပေးတယ်ပြန်မကြိုက်ဘူးဆိုရင်ပြန်ဖြုတ်ပုံဖြုတ်နေရပါတော့ဆိုတော့ခုနလည်းကျွန်တော်ပြောထားတာပေါ့နော်တကယ်လို့ဒီ brush ကိုကျွန်တော်တို့ internet ကနေ download ဆွဲပုံဆွဲနေနားမလဲတဲ့သူရှိခဲ့မှာเนาะကျွန်တော်တို့အားလုံးနားလဲတယ်လို့ယူဆတယ်ပြင်ကျိုးစားပြီးပါဒါလည်းခက်လဲမခက်ဘူးပေါ့နော်တကယ်လို့အခက်ခဲရှိခဲ့ဒါကျွန်တော်တို့သိချင်တယ်ဆိုတဲ့သူရှိခဲ့ရင်ကျွန်တော်ရဲ့ဒီ comment မှာဒါ internet ကနေ download ဆွဲပုံဆွဲနေလဲပြပေးပါ link တွေရောကျွန်တော်တို့ website တွေရောလမ်းညွှန်ပေးပါဆိုတဲ့လူရှိခဲ့ရင်ကျွန်တော် comment မှာတောင်းဆိုလို့ရတယ်တကယ်လို့9ရောက်နဲ့အထက်တောင်းဆိုတဲ့သူရှိခဲ့တယ်ဆိုရင်ကျွန်တော်ကဒီ view တစ်ခုပြန်လုပ်ပြီးတော့မှ download ဆွဲပုံဆွဲနည်းလေးတွေကျွန်တော်ပြန်ပြပေးတော့မှာဖြစ်ပါတယ် okay ကျွန်တော်တို့ဒီနေ့ကတော့ဒီလောက်ပဲပေါ့နော်နောက်သင်ခန်းစာမှာကျွန်တော်ပြန်တွေ့ကြရအောင်အခုလိုမျိုးကျွန်တော် video ကိုအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုအထူးကျေးဇူးတင်ပါတယ်တကယ်လို့ကျွန်တော်ရဲ့ဒီ YouTube channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ပေးဖို့လည်းကျွန်တော်တောင်းဆိုချင်ပါတယ်